ဟုတ်တယ်ကိုဟုတ်တယ်ဟုတ်တယ်ဘာလဲဘလားလဲသိရှိရဒီနေ့ပြောဒီနေ့တော့ရဘလားလားဖြစ်မှာလဲခေါင်းပါတယ်ခေါင်းပါတယ်လက်ချိတ်โอเคရရင်ရောက်ပြီပဲကိုကြောက်တော့ကြိုက်တယ်ဝေးတယ်ကိုရ300ဝေးလို့ပေးရမလားပြည်ပြည်မဆိုးဆိုလက်ရကပညာတင်လက်ရလောက်ရှိရှောင်းကြိုက်တာရှောင်းကောင်းကောင်းပေးရမလားချွန်လာတယ်ကိုချွန်လာတယ်နော်ချာရီမိုက်တယ်ချာရီမိုက်တယ်တဲ့အပွင့်လေးရလေးပွင့်ပါနော်โอเคရပါပါကိုရပါစေဗျာရပါစေတော့ကျွန်တော်လည်းဝယ်ရပါစေစုတောင်းပေးရောကျွန်တော်တော့ကိုရဝယ်လက်ရှိလို့ဈေးမြင့်ဝယ်တယ်တို့ဈေးလိုက်ဝယ်တော့မရှိဘူးဗျာကျွန်တော်အကြိုက်ပဲကျွန်တော်တုံးတောင်းကြရင်တုံးတောင်းပဲကျွန်တော်လိုက်ဝယ်မှာအဲကျွန်တော်မိတ်ဆွေတွေက5တောင်းကြရင်တော့ကျွန်တော်လိုက်မပေးဘူးပေါ့အဲ့ဒီလိုမျိုးကျွန်တော်စီးလေးထားတာလေကိုကိုကိုလည်းအာယုံလေးတစ်ချက်ထိမ့်ပြီးသားလည်းဖြစ်တာပေါ့နော်ဖြစ်မယ်ဒါလေးဖြစ်မယ်နော်ဒါလေးလည်းဖြစ်မယ်ရအောင်ပေးရမလားရအောင်ကြိုက်တယ်ရအောင်ပေးကြည့်ရမလားရအောင်ပဲလာတယ်ဗျချွမ်းကလာမိုင်းတော့ဒါချရည်ပဲဒီမထိုးဗျအပြင်မှာလည်းဒီကလာပဲဖြစ်ရမယ်နော်ပေးကြည့်ရမလားကိုပေးကြည့်ရမလားပေးကြည့်ရမလား50ဘလောက်မှဖြစ်ပါလဲဟန်ကြီးဟန်ကြီးကိုဟုတ်ကဲ့ပါစိတ်စိတ်လေးနဲ့ပါလှုပ်ရှင်တယ်ဟုတ်ကဲ့ပါတိန်50တိန်50ဘယ်လောက်မှလဲကိုကြီးရလောပါဘယ်လောက်မှလဲအဲ့လေစီးပြီးဆွဲပါစီးပြီးဆွဲပါခေါင်းပါလို့ဟုတ်ကဲ့ဟုတ်ကဲ့ပါတိန်50ကြိုက်တယ်နော်အပွင့်၄ပွင့်ပါမယ်သိ90ကျတ်စီးပါစီးပြီးတော့ဆွဲရင်တော့မဆိုးဘူးနော်လောက်ပါတော့ဒါလေးကကို900ပတ်ချလဲကောင်းကောင်းပေးကြည့်အောင်လေစီးပြီးမှလုပ်ကြည့်လေပုံမှန်တိုင်းပေါ့ပုံမှန်တိုင်းပေါ့စီးဆွဲစီးဖြဲပေါ့နော်စီးဆွဲစီးဖြီးစီးဆွဲစီးဖြီးပေါ့နော်တော့ပါငါ့ကိုရတော့ပါတော့ပါ500 500စီးအောင်3500စီးမယ်ဆိုတော့ကြောက်ပါနော်ဒါ3500ကျွန်တော်တရားဝင်ပေးတယ်ပေလေးလည်းလှလို့ပါမမဆော့ဆော့ဈေးကွာရည်လေးရည်ကလှတယ်ဗျာနော်ကိုတွေးရနာမည်ခေါ်ပြပါဟုတ်ကဲ့မင်္ဂလာပါကိုကိုပေတာကိုအောင်ထေကိုမောင်စောဖြုတ်မင်္ဂလာပါကိုအားလုံးအားလုံးတဦးချင်းတယောက်ရှင်မင်္ဂလာပါ980နဲ့ကိုရောက်မင်္ဂလာပါနော်ကိုပေတာကြီးလည်းမင်္ဂလာပါနော်နာမည်ခေါ်လိုက်ပြီနော်စီးပြောဆွဲကြည့်အောင်လေ။အဲဆွဲကြတော့ fine ချင်းနဲ့ပြီးတော့ဆွဲကြည့်အောင်။ Okay okay ကျေးဇူးနော်။အာကိုဘလားလားစီးခြင်းလဲ။ဘယ်နေရာလောက်လဲလဲဆက်ပါဘလားမှာစီးမှာလဲငါပြရ။ဘာကျန်150ဆိုတော့ကို100နီးမှမေးရမှာ။100နီးမှ။ဟော။100နီးမှာ။ဟန်ကစီးပြီးဆွဲတော့လောက်ပါကွာလောက်ပါစီးကြည့်အောင်လေကွာစီးကြည့်အောင်ခလေးရခလေးရတယ်တဲ့ကို6သိန်းချွန်ပေါ်လီလေးကျွန်တော်ရောင်းပေးမယ်နော်မနေ့ကစီးတဲ့ကြောင့်လေးပါနော်ဖြည့်ပေးပါကျွန်တော်ခလေးကမဘလောက်လောက်စီးမလဲအားပေးရအောင်တော့အားပေးရအောင်တော့ကာပါဘလောက်လဲကာပါ6000လောက်ရှိတယ်နော်ကော်ဘူက900ကော်ဘူက900တွားရမှာပဲကြောက်လေးတွေကတော့တခုတခုထောင်ပိုင်းပဲအာမကြောက်ကပြုတ်သွားပြီဘယ်လိုလုပ်မလဲဟာမခိုင်ဘူးတော့မခိုင်ရင်စင်မပြေဘူးဝိုင်းရမယ်နားလေဒီနာ
ပခိုင်တော့အစင်မပြေဘူးလေနော်โอเคโอเคဒီမလေးမှာဒါကိုင်နာလေးရှိတယ်ဖြစ်သွားတော့အစင်မပြေဘူးကြာနေအပြင်တစ်ခေါက်သွားရင်တစ်ခုပြုတ်ခဲ့ရင်နောက်ရက်၅ခေါက်သွားရင်၅ခုပြုတ်သွားရင်အစင်မပြေဘူးနော်ပြုတ်တယ်နော်ဥတီဘဥတီဘဥတီဘဘာလေးကင်နာရလဲဥတီဘတက်တော်ဒီခန္ဓာလားဟလာလဲတခုချင်းလားလောလိုက်လားတခုချင်းနော်ဒါလေးအောင်30ပဲဒါလေးအောင်ဟောပါပြောဒါလေးတွေအောင်ဒီဥရဝါလေး၅တင်းအောင်ရမလား၅တင်းအောင်ဒါလေးလည်း၅တင်းအောင်၅တင်းအောင်ကြိုက်တယ်၅တင်းအောင်မနီဦးပြကိုမနီဦးမနီဦးပြေးကြည့်ရမလားတတိယတတိယကွယ်နော်တတိယကွယ်နှစ်ခုပေါင်းအောင်နှစ်တင်းကွယ်ဥရဝါနှစ်ရုပ်စီးလိုက်ပြီနော်ဒါလေးပလာလေဒါလေးနီနီပြောလေ15သိန်းပြောတယ်တဲ့ဒါလေးလည်းတတိယွဲပဲတတိယွဲတော့ပါဟိုပါလေးနဲ့အတူတူစီးအောင်နော်တတိယွဲဒါလေးတရုတ်ကတက်တက်တတိယွဲစီးလိုက်လေပြီးမှဟုတ်လားโอเคကျေးဇူးဒါလေးကျေးဇူးပြန်ပေးလိုက်ပါမယ်နော်ตับริวะเลยเปียตับริวะเลยบลาเลย100นี่บลาเลย70ลงมาล่ะนี่นี่เปียวเลยมายะเสียเอาใจเลยเสียเอาบลามาขึ้นมาเลยจောက်ล่ะเนาะอตาดันล่ะเลยအဝိုင်းလေးပေါ့အဲအတော်ထဲမှာကျွန်တော်တို့မြုပ်ဆန်လေးအဆန်ခေါ်ပါပေါ့နော်နင်းဆက်လေးလှရတာနော်ကြောက်သားလေးလည်းလှရနင်းဆက်ကဟိုမနက်ကကျွန်တော်ပြောရရင်နော်မနက်ကဟာဆိုရင်ရမ်းပိတ်ပြီးတော့အညိနင်းဆက်အဆက်ကြားထဲမှာဒီအမြုပ်တွေဒီအညိတွေဝင်သွားတာဆိုတော့ရုပ်ဆိုးတာဒါမျိုးလေးဆိုရင်လှရနော်ဒါလေးဆိုရင်ဝိုင်းဝိုင်းလေးအချွေလေးနဲ့ကုတ်ပြီးမှအပွားလေးမှအတီးလေးတစ်လုံးထည့်ပြီးတော့ဆွဲလို့ရတယ်နော်ဒီဒီပဒိန်ကြီးကတော့ဖြုတ်ပြရမှာပေါ့နော်ဟိုဘက်ဒီဘက်အကြည့်ပါနော်ဒီမှာဟိုဘက်ဒီဘက်အကြည့်ပါတဲ့မြင်ရတယ်ကိုဒီမှာမြင်ရတယ်နော်နင်းပန်းခေါ်ပါဟုတ်တယ်နင်းပန်းလေးခေါ်ပါလေနော်အမျိုးမျိုးခေါ်လို့ရပါတယ်ကိုဘလာမဖြစ်မလဲဟုတ်ကဲ့ကျေးဇူး30လောက်မှဖြစ်မယ်တာလေးကနှစ်ခုကိုနှစ်တိန်ခွဲပါဥတီပွားရုပ်ကလေးတွေနော်ကျေးရရလေးတစ်ခုလောက်ကျွန်တော်ဈေးဖောက်ပေးအောင်ဒါလေး6သိန်းနဲ့ရထားတယ်ဗျချွန်ချွန်ချွန်ပေါ်လီခေါ်ပါပေါ့ချောင်းတက်ဆန်းအဆင့်တိမြင့်ပါလေနော်ကောင်းကောင်းလေးမြင့်တယ်ကြောက်စီကြောက်သားလေးလို့ဆိုကြ6သိန်းနဲ့ရတယ်1 4 6 8 10 12ပွင့်တပွင့်ရော5000တော့အဲကြောက်သားကြောက်စီလေးတွေမဆိုးပါဘူးကိုရှင်းပေးပါနော်ပယ်ကြီးတယ်အနာစာရှင်းတယ်နော်ကျွန်တော်ပယ်လေးပထမဆုံးပယ်လေးတိုင်းကြည့်အောင်ချစ်တရမတော့ချစ်တရမနဲ့တော့အဝိုင်းဆိုတော့နော်ကိုရနော်ငါတရမလေးပါနော်ပယ်လေးတွေမတိမ်မရင်ပါပဲအပေါ်ဆုံးကအဝိုင်းလေးပါအောက်ကအချော်ဘဲဥပေါ့နော်ကျွန်တော်တို့အချော်လေးတွေပါနော်ကြိုက်တဲ့ယူမဲ့ကိုယ်တွေဒါလေးပထမဆုံးဈေးဥဖောက်အောင်ပြမနက်ကလည်းခဲတော့တလုံးမှမရလိုက်ဘူးနော်မနက်ခင်းလိုက်တက်လိုက်လုံးမှခဲတလုံးမှမရလိုက်ပါဘူးကိုယ်တော့ဒါလေးကတော့မနေ့ကစီးတဲ့ဟာလေးပထမဆုံးရတဲ့ဒီနေ့ဈေးဥပေါက်တဲ့ချောက်ကလေးပါပဒိန်ဘိုးလဲပါမယ်ပြနော်အောက်ကပဒိန်ကတော့ကြီးတယ်ငွေရမုတ်ထားတာဖြစ်ပါတယ်နော်ကြိုက်တဲ့ယူမဲ့6သိန်း3000ပဲပါပထမဦးဆုံးသူပေးမယ်6သိန်း3000ပဲ6သိန်း3000ပဲပါ635ပါเนาะကိုဒီ635ပါဗျချွန်เนาะကိုချွန်ရိတ်ပါရဲ့เนาะကျွန်တော်မီးထိုးပေးမယ်ဗျမီးထိုးပေးမယ်ကိုတို့ကိုတို့ဟီလာလေးဟဲ့လားဒါပေးကိုတို့ဟီလာပေးဟုတ်ကဲ့ပါကိုတို့လာပေးဟုတ်ကဲ့ပေးမစင်သားမှာဖုန်းနံပါတ်လေးလာပေးပေးမှရမယ်ဗျလူတစ်တစ်ဆိုရင်နော်ဟုတ်ကဲ့ပေးမစင်သားမှာဖုန်းနံပါတ်လေးလာတစ်ချက်လောက်လာပေးပေးပါဗျကျေးဇူးပါ
စီးထားတာဆိုတာဘာပြောရလဲတဲ့စီးတယ်ဆိုတာကကိုရ6လေးစီးပြီးမှရောင်းတဲ့မြောင်းတဲ့ရောင်းတဲ့မြောင်းတဲ့စဉ်းစားပြီးမှလုပ်ငန်းလုပ်ကြတာပေါ့နော်ဒါလေးဘယ်လောက်ခေါ်လဲ1500ခေါ်ရနော်1500လဲ1500ပတိ1500ပတိပါဒီနေ့ပြောပါ6စီးမယ်နော်6ตา4บอกก็เก่าเนี่ยนะ6ตานี่တော့အဆန်လေးပါလေကျဲတယ်ပေါ့နည်းနည်းလေးနော်6စီ6ตาလေးမစိုးပြလုံးကလုံးနိုင်ရမိုက်တယ်ညီတယ်ပြเนาะ73ไซส์အပြည့်ကျော်ကျော်ရှိတယ်เนาะ73ไซส์ကိုမှကျော်လေးတယ်ပြ73တော့မှ4ရှိပါတယ်เนาะ73ไซส์ကိုနည်းနည်းလေးကြီးသေးတယ်โอเคပါချပေးမယ်ချပေးမယ်ရရင်တော့ဝယ်ပေးမယ်ပေါ့เนาะမနေ့ကဘလက်ဂျက်တစ်ခုစီးထားတာရှိသေးတယ်เนาะဒီနေ့မနေ့ကလည်း6သိန်းနဲ့တစ်ခုရတယ်နောက်ထပ်လည်း3သိန်းခွဲနဲ့တစ်ခုစီးထားသေးတယ်เนาะဒီနေ့ကရတဲ့ဟာတော့ရောင်းပြီးသွားပြီကို1500ခေါ်တာကို6လောက်မှာစီးမယ်။ဘယ်လောက်မှာဖြစ်မလဲ။ 6ကဝေးလို့5လောက်မှာ1500လောက်မှာဖြစ်မယ်တဲ့ကွနော်။ဟုတ်တယ်ဒါ1500မှာဖြစ်မယ်တဲ့ကွ1500အောင်မရဘူးတဲ့။သူကလောကအဖြူကြီးပေါ့အဖြူပလိန်ပေါ့နော်ကျွန်တော်အားကျွန်တော်ပန်းပါပါလေ။ဒါပေမဲ့ကျွန်တော်လောအသားတန်းကပူပြီးကောင်းတယ်။6အားကျော်လေ။ကျွန်တော်ဟာ body နီးနီးလောက်ရှိတယ်သူကအညီလေးတွေပါလို့မပါရင် body ဆင့်တိရောက်တယ်။ပစောရှေ့ရလေးတွေပေါ့နော်။ตอนนี้ 1,500 เอาไม่เอาจ้ะกูประเดี๋ยวนะเจื้อสุบาเนี่ยวะ